Okay. โอเคอาจารย์มีเจริญนะเจริญรู้ซีซั่นนี้เปลี่ยนပြီးတော့ပြန်လဲစတင်ပြီးမှာဖြစ်ပါတယ်အခုကျွန်တော်တို့မော်ယိုးရအကနဲ့ကပြပြောပြမယ်အညီငယ်လေးတရားတည်တဲ့ရှိပါတယ်ကျွန်တော်တို့အတင်းကိုလည်းရေရန်ပံ့ပိုးပေးနေတဲ့ညီငယ်လေးကြောင့်ဖြစ်ပါတယ်သူတူဦးလေးကလည်းတော့မော်ယိုးရအကနဲ့ကပြပြောပြမှာဖြစ်ပါတယ်ဒီလေးစဉ်းစားပြရှိကြပါ Mira.
ที่มันได้มาสวยประหยัดก็อย่าลาวะเลยมีอะไรมาเพียบว่าก็จะเอาดูว่าสิ่งนี้เนี่ยดีใจที่ว่าเลยลืมด้วยแหละ